Hello အားလုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ YouTube channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့မျက်စိမှပြပြချင်တာကတော့ကျွန်တော်တို့ mining website တစ်ခုဖြစ်တဲ့ပတ်စံတကယ်ရနိုင်တဲ့ tron.de နဲ့ပဲမိတ်ဆက်ပေးချင်ပါတယ် Okay ဒါကတော့ကျွန်တော်ဒီ website ရဲ့ sign up စာမျက်နှာပါဟိုကျွန်တော်တို့မိတ်ဆွေများ sign up မလုပ်ခင်ကျွန်တော်ဒီ website ကဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်တရားရှင်းပြပါမယ်အဲ့တော့ကျွန်တော်မိတ်ဆွေများဗီဒီယိုလေးကိုမရစ်ဘဲနဲ့ကျွန်တော်တရားကြည့်စေချင်ပါတယ်ဒါမှလည်းကျွန်တော်ဗီဒီယိုကိုတရားနားလည်မှာဖြစ်ပါတယ်ဗျဒါကတော့ကျွန်တော်အခုပြပြမယ် TRON website မှာကျွန်တော်တို့က TRON account လေးကျွန်တော်တို့ကအရင်လုပ်ခဲ့ပါတယ် Okay လုပ်ဖို့ဆိုတော့ကျွန်တော်တို့မှာ TRON wallet ရှိရဗျအဲ TRON account တွေကနံပါတ်1ကျွန်တော် TRON wallet တွေကိုကျွန်တော်တို့လွှဲမယ်လွှဲပြီးသွားပြီဆိုတော့လည်းပြီးရင်ကျွန်တော်တို့ Binance account တွေကိုကျွန်တော်တို့ပြန်ထည့်မယ်ထည့်ပြီးသွားပြီဆိုတော့လည်း Binance ရဲ့ TRH လို့ကျွန်တော်ရေးရတဲ့ဟာလေးတွေကိုကျွန်တော်က USDT အနေနဲ့ပြောင်းမယ်ပြောင်းပြီးသွားပြီဆိုတော့လည်းကျွန်တော်ဒီမှာနံပါတ်5ပြထားတဲ့ MNK ပေါ့နော်မြန်မာကျပ်အနေနဲ့ကျွန်တော်တို့ရပတ်စံပြန်ထုတ်လို့ရတယ်အဲ့မှာကျွန်တော်တို့3နည်းရှိရပါကျွန်တော်တို့ KBZ pay ရှိမယ်ကျွန်တော်ပြီး bank transfer ရှိမယ်ပြီးရင် WeMoney အနေနဲ့ကျွန်တော်တို့ကအလွယ်တကူငွေထုတ်လို့ရပါတယ်ဗျ Okay ကျွန်တော် sign up လုပ်ရအောင်ဒီ sign up page မှာမိတ်ဆွေများဒီမှာမြင်တဲ့အတိုင်းပဲ platform နေရာမှာကျွန်တော်တို့ MN ပေါ့နော်ကျွန်တော် country code ရေးမယ်ပြီးရင် mobile number ဖြည့်ရချင်းချင်းကျွန်တော်မိတ်ဆွေများကြိုက်တဲ့ number ဖြည့်လို့ရတယ်ဗျကျွန်တော် example လေးကျွန်တော်ပေးရတာပေါ့နော်အဲ့ number တွေတိုင်းလည်းဖြည့်လို့ရတယ်တခြားကိုယ်စင်ပြလည်းဖြည့်လို့ရတယ် Okay password ဆိုရင်လည်းကျွန်တော် strong ဖြစ်နေအောင်ပေးရမယ်တခုတတိထားမှာကျွန်တော် password တွေပဲကျွန်တော်မေ့သွားရင်တခြားအကောက်တွေလို့ကျွန်တော်တွေကပြန်ပြီးတော့ပြန်လိုက်လို့မရဘူးเนาะလုံးဝကျွန်တော်တို့ password တွေမေ့ပြီးဆိုတော့လည်းကျွန်တော်တို့ကောက်လည်းပြတ်ပြီဒီသဘောမျိုးပါအဲ့တော့ password တွေပဲပေးရင်တတိထားစီခြင်းနဲ့ပြီးပြီဆိုတော့လည်းကျွန်တော်တို့invite code တွေအတိုင်းပဲထားမယ်6334888ပြီးရင်84နှစ်ခွန်နေရာမှာသူပြရတယ်လို့ပဲကျွန်တော်တို့ခဏလေးရိုက်လိုက်အောင်မယ်84နှစ်ခွန်ရိုက်လိုက်ပွဲဆိုတော့ကျွန်တော်တို့ sign in နှိပ်လိုက်မယ် Okay Okay ဒါဆိုရင်ကျွန်တော်တို့အကောက်တွေရောက်သွားပြီဖြစ်တဲ့အတွက်ကြောင့် Okay ကျွန်တော်အမှ close လေးကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးဆိုတော့လည်းမိတ်ဆွေများမြင်နိုင်ပါတယ် total balance မှာကျွန်တော်တို့1000 TRH ရှိရပါတော့1000 TRH ကကျွန်တော်ဘာနဲ့ညီမျှလဲဆိုရင်60.9ခွန်1ပေါ့နော်အဲ USD နဲ့ကျွန်တော်ညီမျှပါတယ်မှာတော့သူတို့ website နဲ့ပတ်သက်တဲ့ချက်လက်တွေကိုကျွန်တော်တို့ပြပြပေးရတယ် Okay အောက်ဆုံးမှာဆိုရင်ကျွန်တော်ဒီမှာဒါသူတို့ရဲ့ partner တွေပေါ့နော် partner ဆိုလည်းမိတ်ဆွေများမြင်နိုင်တယ်များပြားရှိရယ်အောက်မှာဆိုလည်း Binance ဆိုတာလည်းမိတ်ဆွေမြင်ရလိမ့်မယ် Okay အဲ့တော့ကျွန်တော်တို့ Binance နဲ့လည်းသူတို့ partner ဖြစ်တဲ့အတွက်ကျွန်တော် Binance အနေနဲ့တစ်ဆင့်ကျွန်တော်ပြောခဲ့သလိုမျိုးကျွန်တော်တို့ USDT ပြောင်းမှုဆိုတော့ကျွန်တော်မြန်မာကျပ်ကိုပြန်ထုတ်လို့ရတယ်ပေါ့နော် Okay ကျွန်တော်တို့အဲ့တော့ကျွန်တော် trading ဘိုင်းကိုဆက်သွားအောင် Okay trading မှာကြတော့ကျွန်တော်တို့အခုဒီမှာပြနေတယ်လို့ပဲကျွန်တော်တို့နေ့စဉ်တိုင်းမှာကျွန်တော်တို့က60 TRH ပေးရပေါ့နော်ကျွန်တော်တို့ကအမှနောက်နေ့စဉ်မှာကျွန်တော်တို့60 TRH ကျွန်တော်ဝင်ယူလို့ရမယ်ရိုက်ဝက်ဆိုတော့အဲ့ TRH တွေကိုကျွန်တော် withdraw လုပ်မယ်နော်အခု investment အပိုင်းမှာတော့ကျွန်တော်တို့ကကိုယ့်ရဲ့ TRH တွေကိုကျွန်တော် daily rate တွေမှာကျွန်တော်တို့ပြန် invest လုပ်လို့ရတာပေါ့ကိုယ့် TRH တွေ invest လုပ်မယ်အဲ့တော့ daily rate တွေကျွန်တော်တက်လာတဲ့အများကျွန်တော်တို့ TRH တွေကျွန်တော်တိုးပွားလာမယ်ပေါ့နော်အဲ့လိုမျိုး TRH များရလေကျွန်တော် USD နဲ့ကျွန်တော်ပြန်လဲလို့ရတယ်ပဲအဲ့တော့ပါအဲ့တော့ invest လုပ်တာလေးကတော့မိတ်ဆွေမြင်နိုင်တယ်ကျွန်တော်တို့ 3.5 ရှိမယ် 4% ရှိမယ် 5% ပေါ့ daily rate တွေအများကြီးပဲအဲ့ဒါကျွန်တော်တို့က TRH တွေနဲ့ကျွန်တော်ဝင်ပြီးတော့ invest ရင်းနှီးမြှုပ်နှံလို့ရတာပေါ့နော်ဒီသဘောမျိုးပါပြီးပြီဆိုတာနဲ့ကျွန်တော်ဒီမှာညာဘက်မှာ share ပေါ့နော် share button ကတော့မိတ်ဆွေများရှင်းတယ်အဲကျွန်တော်တို့ဒီ copy link လေးကိုမိတ်ဆွေများကိုယ့်ရဲ့ friend တွေမိတ်ဆွေတွေကိုကျွန်တော်တို့ပေးလိုက်ပြီးအဖြစ်သူတို့တွေကဒီ link ကနေတစ်ဆင့် register sign up လုပ်ရင်ကျွန်တော်တို့ TRH တွေကျွန်တော်တို့ commission ကရမယ်ပေါ့နော်အဲ့တော့ကြောင့်ကျွန်တော် TRH တွေများလာလေကျွန်တော်တို့ USDT နဲ့ပြောင်းပြီးတော့ကျွန်တော်တို့မြန်မာကျပ်ကိုကျွန်တော်တို့ထုတ်လို့ရလေပဲ Okay အဲ့တော့ပြီးရင်ညာဘက်ကကျွန်တော် mindset ဝင်လိုက်ရင်အမှကျွန်တော်တင်းရှိရပါတော့အဲ့တင်းမှာလည်းမြင်ရတဲ့ level 1 level 2 level 3ဆိုတာကိုယ့်ရဲ့ဒီကို share လုပ်လာတဲ့ကိုယ့်ရဲ့ group က member တွေကကျွန်တော်တို့ withdraw လုပ်လာတဲ့ဖြစ်ဖြစ် deposit လုပ်လာတဲ့ဖြစ်ဖြစ်များလာတဲ့အလျောက်ကျွန်တော်တို့ level တက်လာလေ TRH တွေပို့ရခိုင်လုံးလိုက်ကျွန်တော်တို့ရလေပြီเนาะအဲ့တော့ကျွန်တော်တို့အခုလက်ရှိ TRH တွေကိုကျွန်တော်တို့ withdraw လုပ်ကြမယ် withdraw မလုပ်ခင်သူ့ရဲ့ဖော်ပြချက်အရကျွန်တော်တို့ကပတ်စံ withdraw လုပ်ဖို့ဆိုရင်သူ့ရဲ့ဒီ TRON account တွေကို add 5 TRH to the account ပေါ့နော် activate ဖြစ်ဖို့အတွက်ကျွန်တော်တို့5 TRH လာတော့ကျွန်တော်တို့ deposit လုပ်ရမယ် deposit လုပ်ဖို့အတွက်လွယ်ပါတယ်ကျွန်တော် Play Store မှာကျွန်တော် TRON Trust Wallet ဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက်ပါ Okay ရိုက်ရှာရင်မှာ Trust Crypto ဆိုပြီးပေါ်တယ် application ကျွန်တော် down လိုက်မယ်အဲဒီကနေပြီးတော့ကျွန်တော်တို့ account တွေကို TRH တွေထည့်မယ်အဲ့တော့ကျွန်တော်တို့ TRON account တွေကိုကျွန်တော်တင်သွားမယ်တွိုင်းဝိုင်းဆိုတာလည်းကျွန်တော် deposit ပြီးရင်ဒီ copy address တွေကျွန်တော် copy ကူးလိုက်မယ်ကူးဝိုင်းဆိုတာလည်းကျွန်တော်တို့ trust wallet ကိုကျွန်တော်ပြန်လာမယ် Okay trust wallet မှာကျွန်တော်တို့ကဒီ wallet တွေကနေ account တွေကိုထည့်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ trust wallet က
TRON ကိုနှိပ်မယ်ပြီးရင် send လို့ကျွန်တော်နှိပ်လိုက်မယ် okay send နှိပ်ပြီးရင်ကျွန်တော် page ချလိုက်မယ် copy ကူးလိုက်အောင် address ထည့်မယ်ပြီးရင် amount က minimum 5ဖြစ်တဲ့ကြောင့်ကျွန်တော်တို့ 5 TRH ကျွန်တော်ထည့်မယ် okay PY ဆိုတော့ညာဘက်အပေါ်ထောင်းမှာ continue ဆိုတော့ကျွန်တော်နှိပ်လိုက်မယ် okay နှိပ်ပြီးဆိုတော့အောက်မှာ confirm to network fee 1.1 TRH ပေးရမယ်ပြီးရင်ကျွန်တော် confirm နှိပ်လိုက်မယ် okay နှိပ်ပြီးကျွန်တော်ခဏလောက်စောင့်မယ် loading ပြနေ okay ဗျဒါဆိုရင်မိတ်ဆွေမြင်တဲ့အတိုင်းပဲကျွန်တော်မှာအစားကျွန်တော်20 TRH ရှိရပါတော့အခု73မရှိတော့တယ်အဲ့တော့အောက်မှာလည်း transfer ဆိုပြီးတော့ပြနေအဲ့တော့ကျွန်တော်တို့ TRON wallet အကောင့်ကိုကျွန်တော်တို့တွားကြည့်လိုက်မယ် get the deposit မှာကျွန်တော်နှိပ်လိုက်မယ်ကျွန်တော်တို့ထည့်ရတဲ့ဟာ okay ဒီမှာဆိုလည်းမိတ်ဆွေများမြင်နိုင်တယ်ကျွန်တော်1.9.2 TRH ဖြစ်သွားရပါတော့အဲ့တော့ကြောင့်ခုန5 TRH ထည့်တာကျွန်တော်အကောင့်ရောက်သွားပြီရောက်တဲ့ကြောင့်ကျွန်တော် withdraw လုပ်မယ်အဲ့တော့ကျွန်တော် withdraw နှိပ်လိုက်မယ်withdraw နှိပ်သွားဆိုတော့ basic အကောင့်ကတော့ basic အကောင့်ပဲထားမယ်အောက်မှာကျွန်တော် fee 0ရဲ့စာတန်းမှာသူပြရတဲ့ daily limit ပြရတယ် 0.12 ကိုကျွန်တော်နှိပ်မယ် okay အဲ 0.12 ကိုကျွန်တော်နှိပ်မယ်နှိပ်ပွဲဆိုတာ ਨੇ သူ့ရဲ့အောက်မှာ address ပေါ့နော် address ကကြတော့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲကျွန်တော်တို့ Binance account က address ပါလက်ထဲဟာကိုကျွန်တော်တို့ Binance account ကိုရွှေ့ရမယ် okay အဲ့တော့ကျွန်တော်တို့ Binance account တွေကိုကျွန်တော်ဝင်ရမယ်အဲ့တော့ Binance account မိတ်ဆွေများမဖွင့်ရသေးဘူးဆိုလဲကျွန်တော်နောက်ဗီဒီယိုမှာ Binance account ဖွင့်လို့ကျွန်တော်တင်ပေးပါမယ် okay ဒီ account တွေဝင်မှုရဆိုတာ ਨੇ okay deposit ရှိမယ်အဲကျွန်တော်တို့တွေကဒီ account တွေကိုထည့်မှာဖြစ်တဲ့အတွက်ကြောင့် deposit နှိပ်မယ်ဒီနေ့ဘုရားကျွန်တော်တို့ crypto ကိုရေးမယ်ဗျညာဘက်ကရေးဘုရားဆိုတဲ့မိတ်ဆွေများ search box မှာကျွန်တော်ရိုက်ချလိုက်ပါ TRON ပေါ့နော်sorry ဗျကျွန်တော်တို့ TRH လို့ကျွန်တော်ရိုက်လိုက်ပါကျွန်တော်တို့ဒီမှာ TRH TRON ပေါ်တယ်အဲ့ဒါကိုကျွန်တော်နှိပ်မယ်နှိပ်ဘုရားဆိုတဲ့သူပြောလို့ next လေးကျွန်တော်တို့တွားလိုက်မယ်တွားဘုရားနောက်ဆုံး deposit now အမှန်မှာ TRON TRC20 ကိုကျွန်တော်နှိပ်မယ် okay ဗျအဲ့မှာကျွန်တော်တို့ wallet address လေးပေါ်လာပြီအဲ wallet address ကိုကျွန်တော်တို့ copy တစ်ဆင့်ကူးမယ်။ဘာလို့လဲဆိုတော့ဒီတွေကိုကျွန်တော်တို့ deposit လုပ်ချင်တာဟုတ်အဲ့တော့ copy ကူးပြီးတော့ခုနကကျွန်တော်တို့ TRON wallet တွေကိုပြန်သွားမယ်။သွားပြီးဆိုတော့ဒီ address မှာကျွန်တော်တို့ paste ပြန်ချလိုက်မယ်။ okay ချလိုက်ဆိုတော့ ਨੇ enter your password တော့ကျွန်တော်တို့ရဲ့ password ကိုရိုက်ထည့်မယ်။ဒီ password တော့မိတ်ဆွေများပြောလို့မရပါဘူးเนาะကျွန်တော်ရှင်းမှပြောခဲ့သလိုပဲတရားမှတ်ထားတင်တယ်။ပြီးပြီဆိုတော့ ਨੇကျွန်တော်တို့ confirm okay ဗျဒါဆိုရင်ကျွန်တော် withdraw accept ပြနေပါပြီအဲကြောင့်ကျွန်တော် Binance ရဲ့ notification တွားကြည့်တဲ့အချိန်မှာကျွန်တော် deposit successful ပြနေပြီပါဗျအဲ့တော့ခုနကကျွန်တော်တို့ deposit လုပ်ရတဲ့ဟာ Binance ကိုရောက်သွားပြီပေါ့နော်ပြီးဒါအပြင်ကျွန်တော်အပေါ်မှာလည်းကျွန်တော်မေးရနေတစ်စင်းပေါ့နော် Binance ကကျွန်တော်တို့မေးပူရတယ်ကျွန်တော်တို့ deposit successful ဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်တို့မေးပူရတာပေါ့နော် okay အဲ့တော့ကျွန်တော်တို့ account တွေကိုကျွန်တော်ပြန်ဝင်ကြည့်လိုက်မယ်အဲ့မှာကျွန်တော်တို့ရဲ့လက်ရှိ balance ကိုကျွန်တော်တို့မြင်နိုင်ပါတယ် okay ဒါလေးကတော့ကျွန်တော်တို့ TRON wallet ကနေပြီးတော့ Binance account တွေကိုကျွန်တော်တို့ deposit လွှဲတဲ့နည်းဖြစ်ပါတယ်အဲ့တော့နောက်ဗီဒီယိုမှာကျွန်တော် Binance account ကနေ USDT ပြောင်း USDT ကနေပြီးတော့မြန်မာကျပ်တွေပြောင်းပြီးတော့ကျွန်တော်တို့ KBZ Pay WeMoney ကျွန်တော်တို့ bank transfer နဲ့ထုတ်လိုက်ရတဲ့နည်းလမ်းကိုကျွန်တော်အသေးစိတ်ပြပြမှာဖြစ်ပါတယ်ဗျအခုတော့ကျွန်တော်ဗီဒီယိုလေးကိုဒီမှာရအောင်ကြည့်ပါအဆုံးထိကြည့်ပြီးတော့မိတ်ဆွေများအားလုံးကျေးဇူးများတင်ပါတယ်ဗျ